ဝမ်ချမ်ပီယံရှစ်ပြိုင်ပွဲမှာအောင်မြင်မှုတွေများစွာရပြီးနှစ်ထပ်ကွင်းချန်ပီယံဖြစ်နေတဲ့အောင်လာအန်ဆန်ကမြမဂုံဆောင်နေချိန်မှာတစ်ဖက်မှာလည်းကြက်တောင်ပဲတတ်ထားသူစားကလည်းမြမနိုင်ငံဂုံဆောင်နေစေဖြစ်ပါတယ်တတ်ထားသူစားဟာအသက်9နှစ်အရွယ်တည်းကကြက်တောင်အာကစားနီးနဲ့ကျွမ်းဝင်ခဲ့တာဖြစ်ပါတယ်မိဘနှစ်ပါးကကြက်တောင်လေရွေးစင်ဟောင်းနေဖြစ်ပြီးသူမငယ်စဉ်ကတည်းကနေဖခင်နီးပြရာထိုင်းနိုင်ငံကိုလိုက်ပါသွားခဲ့ပါတယ်ဖခင်နီးပြနေတဲ့ကစားသမားပြန်ပွဲဝင်ဖို့ကစားပေါ်လိုအပ်နေတာကြောင့်ဝင်ရောက်ရှင်ပြန်ရင်ငငယ်ရွယ်နဲ့ထူးချွန်တဲ့သူမကိုထိုင်းပြည်ကတောင်အထူးစုတွေချီးမြှင့်တဲ့အထိပါအတန်းပညာသင်ကြားဖို့မြန်မာနိုင်ငံကိုပြန်လာခဲ့ပြီးရန်ကုန်တိုင်းကျစ်တောင်ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ရင်းကအကောင်းဆုံးကစားသမားစုတွေရတဲ့အထိအောင်မြင်မှုတွေရရှိလာပါတယ်အဲဒီကနေပြည်နယ်နဲ့တိုင်းပြိုင်ပွဲတွေအထိလက်စွမ်းပြပြီးအသက်12နှစ်အရွယ်မှာတင်အင်ဒိုနီးရှားစီးကိန်းပြိုင်ပွဲကို2011ခုနှစ်မှာစတင်ဝင်ရောက်ရှင်ပြိုင်ခွင့်ရခဲ့ပါတယ်2013ခုနှစ်မြန်မာနိုင်ငံမှာအင်ရှင်ဖြစ်လုတဲ့စီးကိန်းပြိုင်ပွဲပြီးမှာတော့ပြည်ရင်းမှာပြိုင်ပွဲမရှိချန်ပီယံဖြစ်လာပြီးချန်ပီယံစုတွေအလီလီရခဲ့ပါတယ်2015ခုနှစ်စင်ကာပူစီးကိန်းကတော့စာမွေးပွဲအခြေအနေကြောင့်ဝင်ရောက်ရှင်ပြိုင်ခဲ့ခြင်းမရှိခဲ့ပါဘူးအဲဒီနောက်ပိုင်းစီးကိန်းပြိုင်ပွဲကအတွေ့အကြုံကောင်းတွေကိုယူရင်း International CD ပြိုင်ပွဲတွေဘက်ကိုခြေဦးလှည့်လာခဲ့တာဖြစ်ပါတယ်အီဂျစ်နိုင်ငံမှာကျင်းပခဲ့တဲ့အီဂျစ် International CD ပြိုင်ပွဲမှာချန်ပီယံထပ်ဖြစ်ခဲ့တာပါ2018ခုနှစ်တုန်းကသူမရဲ့ပထမဆုံးနိုင်ငံကအောင်မြင်မှုရခဲ့တဲ့အဲ့ဒီပြိုင်ပွဲမှာထပ်ပြီးဘိုးဆွဲနိုင်ခဲ့လို့ချန်ပီယံစုကိုကာကွယ်နိုင်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိချန်ပီယံတက်ထားသူစားဟာ Egypt International CD ပြိုင်ပွဲမှာတော့ရှုံးထွက်32ရောက်အဆင့်မှာ Ancient Egypt ကျက်တောင်ပွဲကို21-4, 21-9မှတ်နဲ့လွယ်လွယ်ကူကူနိုင်ခဲ့ပါတယ်။ရှုံးထွက်16ရောက်အဆင့်မှာတော့အိန္ဒိယက Rigida Taka ကို21-16, 24-22နဲ့နိုင်ခဲ့သလိုquarter final မှာလည်းနောက်ထပ်အိန္ဒိယကပဲခဏီကာကို21-14, 21-19နဲ့နိုင်ခဲ့ပါတယ်။ semi final ရောက်မှာတော့ပီရူးကကျက်တောင်ပဲမာစီယော့ကို21-8, 21-13မှတ်နဲ့လွယ်လွယ်ကူကူနိုင်ခဲ့ပြီး final တက်ခဲ့ပါတယ်။တထားသူစားဟာ final မှာတော့ Wales က seed 2ရတဲ့ကျက်တောင်ပဲ Jordan Hart နဲ့ရှင်ပြိုင်ခဲ့ရတာပါ။ပထမပွဲမှာ21-16နဲ့နိုင်ခဲ့ပြီးဒုတိယပွဲမှာ12-1နဲ့ဥဆောင်နေချိန်မှာတော့ပြိုင်ပွဲဖြစ်သူကဒဏ်ရာကြောင့်အရှုံးပေးခဲ့လို့နှစ်နှစ်ဆက်ချန်ပီယံဖြစ်လာခဲ့တာပါမြမကုံဆောင်တထားသူစားဝင်ရောက်ရှင်ပြိုင်နေတဲ့ International CD ပြိုင်ပွဲတွေကတော့နိုင်ငံတကာကျက်တောင်ဖွဲ့ချုပ်ရဲ့အဆင့်သတ်မှတ်ချက်၄နေရာမှာရှိတဲ့ပြိုင်ပွဲတွေပါတထားသူစားဟာ2020ခုနှစ်ထိုကီယိုအိုလံပစ်ပြိုင်ပွဲကြီးကိုမြန်မာနိုင်ငံကိုစားပြုဝင်ရောက်ရှင်ပြိုင်ဖို့အတွက်ပြိုင်ပွဲတွေကိုဇက်တိုက်ဝင်ရောက်ရှင်ပြိုင်နေတာဖြစ်ပါတယ်ပြီးခဲ့တဲ့နှစ်အီဂျစ်ပြိုင်ပွဲမှာပိုဆွဲခဲ့တဲ့တထားသူစားဟာအာဖရိကတိုက်မှာကျင်းပခဲ့တဲ့ International CD ပြိုင်ပွဲ6ခုမှာချန်ပီယံဖြစ်ပြီးသူမရဲ့ကစားသမားတက်တန်တလျှောက်9ကြိမ်မြောက်ချန်ပီယံဖြစ်ခဲ့တာပါစက်တင်ဘာလတုန်းကဥရောပနိုင်ငံဒိမတ်တီတွားရောက်လေ့ကျင့်ခဲ့ပြီးသူမရဲ့အားနည်းချက်တွေကိုတေးချပြင်ဆင်ခဲ့တဲ့တထားသူစားဟာလာမယ့် 2020 ခုနှစ်တိုကျိုအိုလံပစ်ပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုပြီးဝင်ရောက်ရှင်ပြိုင်ဖို့ကြိုးစားနေတာပါနှစ်နှစ်သက်တိုက်အီဂျစ်မှာချန်ပီယံဖြစ်ခဲ့တဲ့တတားသူစားကမြမကုံဆောင်နိုင်ခဲ့သလိုလာမယ့်နှစ်တွေမှာလည်းနောက်ထပ်ချန်ပီယံစုတွေရရှိဖို့ကြိုးစားနေတာပါ2019ခုနှစ်မှာကမ္ဘာအဆင့်သတ်မှတ်ချက် 854 မှာသာရှိခဲ့တဲ့တတားသူစားဟာ2018ခုနှစ်မှာ414 2018အကုန်မှာတော့163ထိတက်လာခဲ့ပါတယ်2019ခုနှစ်ဇန်နဝါရီလမှာတော့159ထိရောက်လာခဲ့ပြီး2019ခုနှစ်စက်တင်ဘာလကမှာတော့ကမ္ဘာအဆင့်82ထိတက်လာခဲ့တာပါပြီးခဲ့တဲ့အောက်တိုဘာ15ရက်နေ့အထိတော့တထသူစားဟာကမ္ဘာအဆင့်65နေရာမှာရှိပြီးအိုလံပစ်ပြိုင်ပွဲကြီးကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်တဖြည်းဖြည်းနဲ့နှီးစပ်နေတာပါအိုလံပစ်ပြိုင်ပွဲမှာတော့ကမ္ဘာအဆင့်သမတ်ချက်35အတွင်းမှာပါဝင်တဲ့ကျက်တောင်ပဲအားလုံးဓာတ်ရိုက်ဝင်ခွင့်ရမှာဖြစ်ပေမဲ့တထသူစားကတော့လက်ရှိမှာတော့အိုလံပစ်ဝင်ခွင့်ရဖို့ကြိုးစားနေစေဖြစ်ပါတယ်တထသူစားဟာနိုင်ငံတကာပြိုင်ပွဲမှာချန်ပီယံနေနဲ့2018ခုနှစ်အီဂျစ်မှာချန်ပီယံ2019ခုနှစ်မှာချန်ပီယံ2019ခုနှစ်ထဲမှာပဲယူဂန်ဒါ International CD ကင်ညာ International CD မော်ရီရှား International CD ဘီနင် International CD အိုက်ဘရီကို International CD ပြိုင်ပွဲနဲ့စုစုပေါင်းပြိုင်ပွဲ9ရက်မှာပိုဆွဲနိုင်ခဲ့တာပါဒါဟာတက်ထားသူစားအတွက်နိုင်ငံတကာပြိုင်ပွဲတွေမှာမြမကုံဆောင်ပြီးတော့မြမကျက်တောင်လောကသာမကမြမအားကစားလောကအတွက်ကိုအောင်မြင်မှုတွေရယူပေးနေတာဖြစ်ပါတယ်။လာမယ့်2020 Tokyo Olympic ပြိုင်ပွဲမှာတော့
အာရှတိုက်မှာကမ္ဘာအဆင့်ရှိတဲ့ကျက်တောင်မယ်တွေနဲ့အပြိုင်မြန်မာနိုင်ငံကိုစားပြုဝင်ရောက်ရှင်ပြိုင်ဖို့ပြင်းပြင်းထန်ထန်ကြိုးပမ်းနေတဲ့သထသူစာရဲ့အောင်မြင်မှုကတော့ကျွန်တော်ရဲ့မြန်မာနိုင်ငံပြည်သက်တွေအားလုံးဂုဏ်ယူနေကြမှာသိကြပါတယ်ခင်ဗျာ။